ChatGPT ဆိုတာအရန်နာမည်ကြီးတယ်เนาะသူကပြောရမယ်ဆိုလို့ရှိရင်ကျွန်တော် original gangster လို့ပြောရမှာเนาะသူနဲ့စပြီးတော့ကျွန်တော်တို့conversation ပေါ့เนาะစကားလေးတပြောနဲ့ AI ကိုကျွန်တော်တို့ကစကားပြောလေးနဲ့ခိုင်းလို့ရတာဗမာလိုအင်္ဂလိပ်လိုဘာသာရပ်ပေါင်းစုံနဲ့ကျွန်တော်ခိုင်းလို့ရတယ်ပြီးတော့မှ Google ကထုတ်တဲ့ Gemini ပေါ့เนาะပြီးရင်ကျွန်တော်တို့မြန်မာလိုတော်တော်လေးကိုလိပ်ပတ်လဲတယ်ဆိုတော့ DeepSeek ဆိုပြီးတော့ကျွန်တော်တို့သုံးလို့ရတယ်သူတို့အားသာချက်လေးတွေရှိတယ်ဗျာကျွန်တော်တို့ကdigital marketing သမားတချို့ဆိုလို့ရှိရင်ဒီ Gemini နဲ့ ChatGPT ကိုတော့မှ ChatGPT ကနည်းနည်းလေးပိုကောင်းနေပေါ့နော်ဒါပေမဲ့အဲ့လိုပြောတဲ့နေရာမှာတော့ကျွန်တော်တို့ကဘယ် version လဲဆိုတော့ပြောရမယ်လွန်ခဲ့တဲ့3လမှာ Gemini က ChatGPT နဲ့ကောင်းနေဆိုပေမဲ့ပြီးခဲ့တဲ့လမှာ ChatGPT ရဲ့ latest version ကပိုကောင်းပြီးတော့အခုလမှာဆိုလို့ရှိရင်တော့ဥပမာ Gemini ရဲ့ latest version ပိုကောင်းတာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဥပမာကျွန်တော်တို့က planning လုပ်တဲ့ဟာတွေ customer service နဲ့ amazing လုပ်တဲ့ကဏ္ဍတွေမှာဆိုလို့ရှိရင် ChatGPT ကနည်းနည်းတာတယ်လို့ industry မှာ feedback ပေးကြတယ်အဲ့တော့Google Gemini အနေနဲ့သူ့ရဲ့အားသာချက်ကတော့ကျွန်တော်တို့ရဲ့နေ့စဉ်တူပါဘော productivity process တွေလုပ်ငန်းဆောင်တာတွေမှာနည်းနည်းလေးတာတယ်တော်တော်များများကတော့ DeepSeek ဆိုလို့ရှိရင်တော့ကျွန်တော်မြန်မာ language ပေါ့နော်မြန်မာစာပေနဲ့ပတ်သက်လို့ train ထားတာကပို့ပြီးတော့ထန်ခိုင်းကြတယ်လို့ကျွန်တော်တို့ပြောရမယ်တော်တော်များများကျွန်တော်မြန်မာအသုံးအနှုန်းလေးတွေကိုထန်ခိုင်းကြနဲ့နားလည်တဲ့အပြင်ကိုသူ့ရဲ့analytics လို့ခေါ်တယ်ပေါ့နော်စာရင်းဇယားနဲ့ပတ်သက်လို့သုံးသပ်တဲ့အချက်ကတော်တော်လေးကိုတိတိတသာ Gemini တို့ ChatGPT တို့နဲ့တချို့နေရာတွေမှာတာနေတာကိုကျွန်တော်တို့တွေ့ရလိမ့်ဒီနေရာမှာတော့ကျွန်တော်တို့ကဒီသုံးခုပဲလားဆိုရင်တော့မဟုတ်ဘူးပေါ့နော်တခြား AI tools တွေတခြား platform တွေ general AI တွေလည်းရှိတယ် specific ပေါ့နော်ကျွန်တော်တို့ video ထုတ်တာ image ထုတ်တာအဲ့လိုမျိုးဒါမှမဟုတ်လို့ရှိရင်တချင်းစာသားရေးတာအစား very specific ဖြစ်တဲ့ AI tools တွေပေါ့နော်တတ်မှတ်ကိုဒါလုပ်ဖို့တစ်ခုတည်းအတွက်ပဲလုပ်ဖို့ထုတ်ထားတဲ့ AI တွေလည်းရှိပါတယ်